ဇလန်းပဲဖြစ်ဖြစ်ဒီကြော်ညာပဲဖြစ်ဖြစ်အကုန်လုံးကျွန်တော်ဒီဇလန်းနဲ့ပတ်သက်တာတွေကိုတေချာလေးလာတယ်ပြီးလို့ရှိရင်တေချာကယူဆိုင်ပြင်ဆင်ပါတယ်ပြင်ဆင်ပြီးတော့မှကျွန်တော် character ဝင်အောင်အရင်ဆုံးစူးစမ်းပါတယ်စူးစမ်းပြီးမှကျွန်တော်ဆင်းမှမှာပဲဖြစ်ဖြစ်ဒီစိတ်ကိုနှစ်ပြီးတော့အကောင်းဆုံးစူးစမ်းပါတယ်ဟုတ်ပေါ်ရီဒါဘေးလိုက်လိုက်ပြီးတော့ဆောင်းလိုက်ကြင်ရသည်ကောက်ကူလိုယူကြမည်ဘဲဒီလိုတဲ့ညညာဘက်ဒီလိုပြီအဆုံးတဲ့ကပုံစပတ်ခချမ်းသာတိတ်ခန့်ကွာရှားဒီပြောင်းလဲသွားလဲ140ချီနဲ့ရက်လုံးသွားပြီအစင်စမ်းသာအရှိသေးရောမသွားတဲ့ချမ်းသာလုံးကြီးကမြမတို့ရဲ့ချီနူးဝေရအခိုက်တန်တိုင်းမှာအတူရှိနေမှာပါခချမ်းသာတိတ်ခန့်နာโอเคဟိုကျွန်တော်ကဒီမာမီနဲ့ဒီမစ္စတာပိုတီတိုဒီမာမီခေါက်ဆွဲနဲ့ကျွန်တော်အရှိမလည်းအများကြီးအစီအစဉ်တွေမှာဝင်ရောက်ပြီးတော့ join မှုပါတယ်ပြီးလို့ရင်ကျွန်တော်မာမီနဲ့လည်းကြော်ညာလေးတွေရိုက်ထားပါတယ်အားနဲ့ဒီဟိုကျွန်တော်အခုဒီရလူကြီးမင်းတွေကဖိတ်ကြားတဲ့အတွက်ကျွန်တော်ဒီပွဲလေးကိုတက်ဖြစ်တာပါနေမအောင်လားကျွန်တော်သဘောကျပါတယ်ကျွန်တော်ကဘောလုံးအရင်အားပေးတဲ့လူတယောက်ဖြစ်တယ်ဘောလုံးမဲအရင်ကြီးတဲ့လူတယောက်ဖြစ်တဲ့အတွက်ဟိုနေမအောင်ဘာပဲဖြစ်ဖြစ်ကျွန်တော်အခုနောက်ပိုင်းထွက်လာတဲ့လူငယ်ကစားသမားတွေထဲမှာတကယ်ကို talent ရှိပြီးတော့တကယ်ကိုဟိုမော်ခြေသွမ်းပေါ့ဗျာတကယ်ကိုကောင်းတဲ့ကစားသမားဆိုတော့ကျွန်တော်သူ့ဘရမတာခက်တာကိုလည်းတကယ်ပဲသဘောကျပါတယ်ဟုတ်အော်ကန်ပါတယ်ကျွန်တော်ဘောလုံးတွေလည်းကန်တယ်ဟုတ်ပြိုင်ပွဲတွေပါကန်ပါတယ်ဟုတ်အဲ့လိုမျိုးပါဘောလုံးကဝါသနာတစ်ခုပါကျွန်တော်ရဲ့တစ်ဖက်ကအနုပညာကတော့ကျွန်တော်ရဲ့အဓိကဝါသနာတစ်ခုပါဟုတ်ကျွန်တော်တက္ကသိုလ်ပေါင်းစုံပြိုင်ပွဲတွေမှာကန်ပူးပါတယ်ပြီးကျွန်တော်တက္ကသိုလ်မှာအကောင်းဆုံးကစားသမားဆုရပူးပါတယ်ဘောလုံးနဲ့ပတ်သက်ပြီးတော့ဘောလုံးအကစားကတော့အရင်ဆုံးဘယ်အကစားဖြစ်ဖြစ်ဘောလုံးမဖြစ်ဖြစ်ဂျင်မန်ဖြစ်ဖြစ်ဘယ်ဥစ္စာဖြစ်ဖြစ်အကစားနဲ့အကစားဆိုရင်တော့ဒါကျမ်းမာကြီးကိုအဓိကကောင်းမွန်စေပါတယ်ပြီးလို့ရှိရင်တော့ဘောလုံးအကစားရောဘယ်အကစားပဲဖြစ်ဖြစ်အစူးဖွင့်နဲ့လုပ်တဲ့အတွက်အကလို team work ဖြစ်တယ်ပြီးလို့ရှိရင်အစူးစီစီနဲ့စောရတယ်ပြီးလို့ရှိရင် relax ဖြစ်ပါတယ်ဟုတ်အကစားနဲ့ပတ်သက်ပြီးတော့အကြံပေးချင်ပါတယ်ဟုတ်ကျွန်တော်ကိုစားပြုတာကတော့အပြာရောင်ပေါ့နော်အပြာရောင်ကတဘာဝအသားကင်အနှက်အရတာမှုမှုလေးနဲ့ဘာဘီကျူးရတာလည်းဖြစ်ပါတယ်ကျွန်တော်ကြိုက်တဲ့အကြောင်အပြာရောင်လေးနဲ့ကွက်တီကြတော့အထူးပဲခြေနဲ့မိပါတယ်ရုံးနဲ့ကျွန်တော်ဇလန်းတွေရိုက်နေပါတယ်ဇလန်းတွေရိုက်နေပြီးလို့ရှိရင်ကျွန်တော်ရုံးနဲ့တခြားဟိုလှုပ်ရှားမှုတွေလည်းအများကြီးလုပ်နေပါတယ်အထူးပဲခြေနဲ့မိပါတယ်ဘာလို့လဲဆိုတော့ကျွန်တော်ဒီလောကတွေကိုဒီကြော်ညာနဲ့ပဲစားပြီးရောက်လာတယ်လို့ကိုယ့်ကိုယ်လည်းခံစားရတယ်ဆိုတော့လေကျွန်တော်ရှေ့ဆက်ပြီးလည်းအများကြီးစူးစမ်းသွားပါမယ်ကျွန်တော်လည်းအားပေးကြပါဦးတန်းသိပါတယ်ကျွန်တော်တွေ့ရတဲ့အဲ့ဒီကအကူကြီးကြောင်လေးနဲ့ပါညာအမြဲတမ်းပြောကြပါတော့ဆက်ပြီးတော့ဇလန်းတွဲတွေရိုက်ဖို့ရှိတယ်ပြီးရင်တခြားကြော်ညာတွေပါအများကြီးပဲလုပ်ဖို့ရှိပါတယ်ဇလန်းတွဲကဟိုတကားရိုက်ပြီးသွားပါပြီခင်ဗျာအခုပြီးလို့ရှိရင်နောက်တဲ့နှစ်ကားရိုက်ဖို့ရှိပါတယ်ဟုတ်ကျွန်တော်အဓိကတော့ဇလန်းဘယ်ဥစ္စာပဲဖြစ်ဖြစ်ကျွန်တော်လုပ်မယ်ဆိုရင်အကောင်းဆုံးစူးစမ်းတယ်ပြီးလို့ရှိရင်ဇလန်းပဲဖြစ်ဖြစ်ဒီကြော်ညာပဲဖြစ်ဖြစ်အကုန်လုံးကျွန်တော်ဒီဇလန်းနဲ့ပတ်သက်တာတွေကိုတေချာလေးလာတယ်ပြီးလို့ရှိရင်တေချာကယူဆိုင်ပြင်ဆင်ပါတယ်ပြင်ဆင်ပြီးတော့မှကျွန်တော် character ဝင်အောင်အရင်ဆုံးစူးစမ်းပါတယ်စူးစမ်းပြီးမှကျွန်တော်ဆင်းမှမှာပဲဖြစ်ဖြစ်ဒီစိတ်ကိုနှစ်ပြီးတော့အကောင်းဆုံးစူးစမ်းပါတယ်ဟုတ်ဒါကျွန်တော်ရဲ့အိမ်မက်တွေတခုဖြစ်ပါတယ်ကျွန်တော်အရန်ကိုဖြစ်ချင်တဲ့ဆန္ဒလေးတခုကိုဘာဖြစ်ဖြစ်ကျွန်တော်စူးစမ်းမှုရောအားလုံးကံရောညံရောဝိရိယအားလုံးပေါင်းပြီးတော့ဒီနေရာကိုရောက်လာတဲ့အတွက်လည်းအထူးပဲခြေနဲ့မိပါတယ်ကျွန်တော်ဆက်ပြီးတော့လည်းအများကြီးစူးစမ်းသွားမှာမယ်ဟုတ်ကျွန်တော်အကောင်းဆုံးစူးစမ်းပါမယ်ပြီးလို့ရှိရင်ကျွန်တော်အားပေးကြပါလို့ပြောချင်ပါတယ်ဟုတ်